ရဲ့ YouTube channel ကိုလည်း subscribe ထားပြီးပါ။ဗီဒီယို အတိတ်တိုင်းတင်အောင် notification bell ခေါင်းလေးကိုလည်းဖွင့်ထားပြီးကို Okay, အားလုံးပဲမင်္ဂလာပါခင်ဗျာ။ PK Entertainment YouTube channel တူတိုင်းရတဲ့ဆောင်ကဏ္ဍမှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ကျွန်တော်မိတ်ဆွေတို့လာပြီးတော့ Ooredoo အဝင်ခေါ်ပေါ့နော်ပိတ်တဲ့အကြောင်းနဲ့ပတ်သက်ပြီးပြောပြပြီးတော့ရှင်းပါတယ်ခင်ဗျာ။ဒီ Ooredoo အဝင်ခေါ်ပိတ်တာဘယ်လိုမျိုးလဲဆိုတော့ပေါ့နော်။ထားမှာတော့ဗျာကြည့်ရောဒီ line မှာပေါ့ဆုံးပါဘူးနော်။အဲဒီမှာဆိုရင်ဒီ အဝင်ခေါ်တယ်ပေါ့နော်အဝင်ခေါ်တယ်ဒီမှာပေါ့နော်ပိတ်နီးတယ်ပြင်ပြန်ဖွင့်နီးတယ်အဲ့ပြန်အထွက်ခေါ်ရရောပေါ့နော်အထွက်ခေါ်ကျွန်တော်မပြောသေးဘူးထားပါတော့ဒီဗီဒီယိုမှာကျွန်တော်အဝင်ခေါ်နှစ်ပတ်သက်ပြီးပဲကျွန်တော်ပြောပြပြီးသွားမယ်ဒီအဝင်ခေါ်နေရာမှာဆိုရင်ဘာဖြစ်လဲဆိုတော့ဒီမှာပေါ့နော်ပိတ်နီးဆိုရင်ကျနေရာမှာကျွန်တော်ကပိတ်တဲ့ဟာကျတော့ဒီမှာပေါ့နော်ဒီကရေ
the cha MBT by the general Sanji, the damn, a put Lashia Regina D, or you do not back of Regina Sandyabi, Jimmy Bono, to what the Yam Yabono, Hobby, and the town general could miss it to the Kaya Sandyabi Rami, Hobby General D, call phone here, Regina Wayne Lime, Hobby being Kuna Starbono, Jobian Chilame, General Mamma Middle, Star 2-1 Star Goya Shabono, Star 2-1 Star Goya Shabono. ကိုရရှက်ပေါ့နော်ပြီးရင်ကျွန်တော်ဒီ call ဆိုတာလေးဝင်တဲ့ Aboma Samara, do I call forwarding is on and call forwarding all call one? Forwarding all calls are the child, but when you be like me, Ubama Bono, the hand of the body, I win corporate, so I don't do the ball and Piovo, Yara win corporate abono. Diamond the child recalls the column and the mirror of the child phone would one rabbi like that, you land the bomb, you don't like general table, and the mention of a little general you serve, no? Hobby the child not general, the child phone and judging number tail general Sanji Lime, hobby a cobble general Sanji Lime. Be to not such a lime, but not I don't miss it. Sounds in the number you are calling is incorrect. Please check the number and try again. Speaker machine, this week also need a phone number. My univari, Jesus, you eat phone number group and less a CV. Not a thing command to Zativa. Okay, now do I do not jump in the juice? I see band over to pure for not to chicken your June Elumium of Wind Rabu, Dajaman of Bluma, Wind Rabu, Lemon Yah, Dajaman of Johnny Adi, Elumio, the body out of the number got a wing coil, Lolo Drive, one, Diamante, a wing coil of Pay Drive, one, Diamante, and Puna, Neo Kuna Johnny, the number, and Johnny be a hitchy me, one, Diamond, star, a much shashes, you go to Shabuna, Dangero, this Sanji, Yam Yah, so I will not shashes. Zero two shabana. I'll be in Jody. Dimabana, and I do with the shabby and Nigel. I'm hoping not to work connection problem. Never not connection problem in William MMI code. Kuna got out a wing call the Pida Jara MMI go got out Mambido. The attack call the a wing copy and print any amateur MMI go got out money do to job or not. The Jamalo Jody. အမေမကောက်မှန်းလဲဆိုရင်ဒီနေရာတင်ကျွန်တော်ဒီဖုန်းနံပါတ်ဒါအရေးကြီးမယ်ဆိုရင်ကျွန်တော်ဒီတခြားသူတွေလည်းခေါ်လို့မရတော့ဆိုရင်လုံးဝဆက်ပြီးတော့ဘူးကျွန်တော်အထွက်ခေါ်တာရရရမယ်ဒါပေမဲ့ဝင်ခေါ်မရတော့ဘူးနော်ဟုတ်ပြီဒီနေရာမှာကျွန်တော်ဒီဘယ်လိုဆက်အလောက်မလဲပေါ့နော်ဒီကျွန်တော်ကတော့နီးလမ်းပေါင်းဆောင်တော့ကျွန်တော်စမ်းကြည့်တယ်ဘာလို့လဲဆိုတော့ဒီ
ဟုတ်ပြီနော် call forwarding is on လို့ကျွန်တော်ဒီ option လေးကိုကျွန်တော်နှိပ်လိုက်တော့ဒီ call setting ရဲ့ထဲကိုကျွန်တော်ဝင်သွားပါမယ်နော် call setting ထဲဝင်သွားပြီဆိုတော့ဒီ incoming call setting ထားပါတော့နော်ဒီထဲမှာဆိုရင် option တက်ဆိုင်ရ option တွေရောအများကြီးရှိရအောင်ဒီထဲမှာ option တွေတက်ဆိုင်ရအများကြီးရှိတဲ့ထဲမှာကျတော့ကျွန်တော်ဒီမှာနော် call forwarding setting option ထဲကိုကျွန်တော်ဝင်သွားကြည့်လိုက်မယ်ဘာပဲနော်ကျွန်တော်ဝိုင်းပြထားဒီထဲတစ်ချက်ဝင်ပြပါဒါမင်းပုံမှန်ဖုန်းကြီးကတော့ပုံမှန်အပြည့်တော့ပြပါလိမ့်မယ်ဘာလို့လဲဆိုတော့ဒီအဲဒါရင်ကျတော့ဒီနောက်ပိုင်းထွက်တဲ့ update ဖုန်းကြီးကတော့ဒီ setting မျိုးတွေကအများပါပါလိမ့်ပါဖို့များပါလိမ့်ဗျဒါကြောင့်မို့ဒီမှာပေါ့နော်ဒီမှာထိတ်ဆုံးမှာဆိုရင်ကြောင့်ကြည့်မှာပေါ့နော်ဒီထိတ်ဆုံးမှာ always forwards ပေါ့နော် forwarding all call to 6999900ပဲသူကရှိပြန်ကျွန်တော်ဒီ download ကြည့်ချင်းအဖြစ်ကျွန်တော်ဘာတော့နားလည်မိတယ်လဲဆိုတော့ home ဟုတ်တော့ကျွန်တော်မသိဘူးပေါ့နော်ဒါပေမဲ့ဒီပေါ့နော်ဒီ number ကိုထည့်လိုက်ခြင်းအဖြစ်အော်အဲဒီအဝင်ခေါ်တခြားလူတွေကြောင့်ဒီဖုန်းနံပါတ်ကိုဆက်တဲ့အချိန်မှာသူက forwarding ဒီဒီဖုန်းနံပါတ်ကိုတခြားသူစီကိုပဲလွှဲပေးလိုက်ရပါတော့ဒီနံပါတ်ကိုပဲသူလွှဲပေးလိုက်တဲ့အချိန်ဒီနံပါတ်ကတကယ်ရှိမရှိတော့မသိဘူးဒါပေမဲ့မရှိမှမရှိလို့လားတော့မသိဘူးပေါ့နော်ဒါပေမဲ့သူကမရောက်ပေါ့နော်ဒါပေမဲ့ခုနကကျွန်တော်မိတ်ဆွေတို့ဆက်ပြတဲ့အချိန်မှာဒီသူကတော့ဒီဖုန်းနံပါတ်မာရွေးနေပါလို့ပဲသူဖြစ်ရဲဒါကြောင့်ဒီဖုန်းနံပါတ်ကမရှိဖို့ပဲများမယ်ဒါပေမဲ့သူကဒီဒါပေမဲ့တဘောတရားတော့ကိုယ့်ရဲ့အဝင်ခေါ်ကိုတခြားသူစီလွှဲလိုက်ရဒီနံပါတ်စီလွှဲလိုက်ရဒါပေမဲ့ဒီနံပါတ်ကမရှိတော့ဒီလိုမျိုးပြပါဘောနော်ဟုတ်ပြီဒါကိုကျွန်တော်ကဒီပြန်ဖွင့်ဖို့ကျင်နေဆိုရင်ကျွန်တော်ဒီ Oris Forward ဆိုတစ်ချက်နှိပ်လိုက်မယ် Ori use the number ဒီနံပါတ်ကိုတုံးထားလို့ရဒီလိုမျိုးဖြစ်တာဘောနော်ဒါပေမဲ့ကျွန်တော်ကကြာတာတကယ်လို့ဒါတော့တုံးတဲ့ရင်တော့တခြားဒီနံပါတ်ကိုရွှေ့ပြီးပြောင်းခေါ်ရလို့ရမလားတော့မသိဘူးဒါပေမဲ့အခုဒီချာတော့ကျွန်တော်အဝင်ခေါ်ကိုပြန်ဖွင့်ဖို့လိုအပ်တာမလို့ကျွန်တော်ဒီနော် update ဒီပိုင်းကျွန်တော်မလုပ်နေတော့ဘူးရှုပ်တယ်အဲကျွန်တော်အကောင့်ဆုံးနည်းနဲ့ကြတော့ဒီမှာပေါ့နော် turn off ဆိုတာလေးရှိရအောင်ဒီ turn off ဒါလေးကိုပဲတစ်ချက်နှိပ်ပြလိုက်ပါပေါ့နော် updating setting ပြနေပြီပေါ့နော်ဟုတ်ပေါ့နော် updating setting ပြပြီးသားอยู่ဆိုတော့ဒီမှာပေါ့နော်ဒါမျိုးဆိုရင်တွေ့တာမတည်ဘူးဗျာဒီအပေါ်မှာဆိုပေါ့နော် already forwards is off ပြနေပေါ့နော်တော့ on မဟုတ်တော့ဘူးခုနလိုမျိုးဒီအပေါ်မှာလည်းမပြတော့စာလေး call forwarding on လည်းမပြတော့ဘူးအခုက off ဖြစ်သွားပြီဆိုတော့သူပိတ်လိုက်ပြီးတော့သူပြောတယ်ဟုတ်ပြီကျွန်တော်ဒီဒေချောင်းဆိုတော့တော့သူရမရပါတော့ဒါပေမဲ့ကျွန်တော်ဒီတခြားဖုန်းနဲ့ပဲခုနဖုန်းနဲ့ပဲကျွန်တော်ဒီဖုန်းနံပါတ်ကိုချက်ပြန်ခေါ်ကြည့်လိုက်မရမရပါတော့โอเคเนาะအခုရကျတော့ဒီမှာပေါ့เนาะမိတ်ဆွေတွေ့ရတဲ့အတိုင်းပါပေါ့เนาะဒီအပေါ်မှာဆိုရင်ကျတော့ဒီချက်ချင်းတန်းပေါ်လာပြီပေါ့เนาะအဲဒီအပေါ်မှာဆိုရင်ဒီချက်ချင်းကိုပဲဒီပေါ်လာပြီဒီမှာเนาะတယောက်ကခေါ်လာပြီတဲ့ဒီမှာပေါ့เนาะဒါချက်ချင်းကိုတန်းပေါ်လာပါပြီဒါတော့မိတ်ဆွေကံကံတော့မိတ်ဆွေပိုင်းပေါ့เนาะဒါတော့ချက်ချင်းကိုရောက်လာပါပြီအဲဒါတော့ဝင်ခေါင်းကိုပြန်ဖွင့်လာပါပေါ့เนาะဒါတော့ကျွန်တော်အခုတည်ရပြီဆိုတော့ကျွန်တော်ပြန်ပိတ်လိုက်မယ်ဟုတ်ပြီကျွန်တော်ပြန်ပိတ်လိုက်မယ်ဒါဆို miss ခေါင်းတော်ပြန်ပြနေတော့အဝင်ခေါင်းရတော့တည်ချပြီအာဒါရောဒီဗီဒီယိုလေးနဲ့ပတ်သက်ပြီးမိတ်ဆွေတို့မရှင်းတာလေးရှင်ကြောဒီ chat box မှာဖြစ်ဖြစ်ဒီ YouTube comment မှာလည်းဖြစ်ဖြစ်မေးမြန်းနိုင်ပါတယ်ဒီလိုနည်းပညာဆိုင်ကြောင့်များကိုကြောင့်ဒီ channel ကနေဒီနေ့တပုတ်လုံးနဲ့တင်ဆက်ပေးနေဖို့တခြား MBT စင်ကတ်တွေတမဟုတ်တခြားမိုင်ခဲတွေအဲဒီနော်ဒီလိုင်းကျွန်တော်ဒီတော့ကျွန်တော်ဆန်းပြီးတော့ဆန်းရင်းနဲ့ကျွန်တော်မိတ်ဆွေတို့မျှဝေပေးသွားမယ်ဒါတော့အခုလက်ရှိကျွန်တော်ဒီနေ့ဆန်းပြကြတော့ဒီ Ooredoo ရဲ့အဝင်ခေါင်းပိတ်ကြီးနဲ့ဖွင့်ကြီးလေးပေါ့နော်ဒါကတော့ဒီတခြား call center လည်းဆက်ဆင်ရမလို့ဘူးဒါကိုပါတာကိုဖြည့်ရှင်းတဲ့နည်းလမ်းလေးပေါ့နော်ဒါမိတ်ဆွေတို့ဒီလိုမျိုးပြင်နာကြုံခဲ့မယ်ဆိုရင် okay ဒီ video လေးကိုအဆောင်ထိကြည့်ရှုပေးတော့မိတ်ဆွေများတို့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက် video မှာပြန်လည်ဆောင်တွေ့ကြရမှာအားလုံးပဲမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေဗျာ